Okay, so tomorrow the English for absolute beginner class ya or ပထမပတ်9ရက်မြောက်နေ့ပဲဖြစ်ပါတယ်ဆိုတော့ဒီ9ရက်မြောက်နေ့မှာကျွန်တော်လေးလာကြမှာကတော့ကျွန်တော်လေးလာမှာဆိုတော့လေ့ကျင့်ကြမှာပေါ့နော်ဆိုတော့လေ့ကျင့်ကြမှာတော့ tongue twister ပဲဖြစ်ပါတယ်ဆိုတော့ဒီထဲမှာကျွန်တော်ဒီရှာကိုတော့အောင်စကားပြောအင်္ဂလိပ်စကားပြောကိုကျွန်တော်တော်တော်လေးပြောနိုင်အောင်ကျွန်တော်ဒီလေ့ကျင့်ခန်းလုပ်တဲ့ပုံစံလေးတွေပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ပထမဆုံး easy tongue twister လေးနဲ့စာလိုက်ကြရအောင်ပါ tongue ဆိုတာကျွန်တော်ရှာကိုပြောတာပေါ့နော် twister ဆိုတာကျွန်တော်ဒီလိုမျိုးလိန်နေဆိုတော့အတိတ်ပဲဆိုတော့ tongue twister ဆိုတော့ကျွန်တော်ဒီရှာလိန်နဲ့လေ့ကျင့်ခန်းလို့ပြောမှာပေါ့နော်ဆိုတော့သူရဲ့ရည်ရွယ်ချက်ကတော့ကျွန်တော်တို့အင်္ဂလိပ်စကားကိုပြောတဲ့အခါမှာစကားမထစ်အောင်တော်တော်လေးပြောနိုင်အောင်လေ့ကျင့်တဲ့သဘောပါဆိုတော့ကျွန်တော်ပထမဆုံးတစ်ခုကြည့်လိုက်ရအောင် ice cream right so ice cream တော့လူတိုင်းကြိုက်မယ်လို့ယူဆတယ်ဆိုတော့ ice cream ဆိုတော့ကျွန်တော်ဒီမှာဒီဟာကိုကျွန်တော်တို့ဆိုကြည့်မှာပေါ့နော်ဆိုတော့ ice cream you scream we all scream for ice cream okay ဆိုတော့ကျွန်တော်တော်တော်လေးဖြစ်အောင်ကျွန်တော်အတူတူလေ့ကျင့်ကြည့်မယ်ဆိုတော့ကျွန်တော်ဆိုတဲ့အတိုင်းနောက်ကလိုက်ဆိုပေးပါဆိုတော့ကျွန်တော်ပထမဆုံးတစ်ပိုင်းရှင်းကြည့်ရှောင်းတော့ကြမှာပေါ့နော်ဆိုတော့ ice cream you scream we all scream for ice cream we all scream for ice cream okay so ကျွန်တော်နည်းနည်းလေးလောက်မြန်လေးတော့ကြည့်ရမယ် ice cream you scream we all scream for ice cream okay ဆက်ပြီးတော့မှမြန်ကြည့်အောင် ice cream you scream we all scream for ice cream okay ဆိုကြည့်ပါ okay ice cream we scream ice cream you scream we all scream for ice cream okay ဆိုနောက်ထပ်တစ်ခုကျွန်တော်ဆက်ပြီးတော့မှလေ့ကျင့်ကြည့်အောင်I saw Susie ပဲဖြစ်တယ် so I saw Susie sitting in a shoe shine shop ပေါ့နော် okay ဆိုတော့တပိုင်းရှင်းစီကျွန်တော်ဆိုပေးမယ်နောက်ကနေလိုက်ဆိုပေးပါ I saw Susie sitting in a shoe shine shop I saw Susie sitting in a shoe shine shop okay so I saw Susie sitting in a shoe shine shop I saw Susie sitting in a shoe shine shop. Okay, so don't pay attention. I saw Susie sitting in a shoe shine shop. Okay, I saw Susie sitting in a shoe shine shop. Okay, I saw Susie sitting in a shoe shine shop. Okay, so ကျွန်တော်ရမယ်လို့ယူဆတာနော်ဆိုတော့ကျွန်တော်နောက်တစ်ခု medium tongue twister ပေါ့နော်အဲ့ဒါနည်းနည်းပိုခတ်မယ်ဆိုတော့ကျွန်တော်ဆက်ရှင်းကျွန်တော်လိုက်ပြီးတော့မှဆိုလို့ရရှိမှရလိမ့်မယ်ဆိုတော့ကျွန်တော်ဒီမှာဒီကျွန်တော်ဒီဗီဒီယိုထဲကကျွန်တော်စာကြောင်းလေးတွေကိုစာအုပ်ပေါ်မှာရှာကူရေးပါပြီးတဲ့အခါမှာကျွန်တော်တို့တလုံးရှင်းစီအတန်လိုက်ထွက်ပါနောက်ဆုံးမှာကျွန်တော်ဒီကျွန်တော် fluence ပြေအောင်ပေါ့နော်လုံးဝတက်တက်လက်လက်နဲ့ကျွန်တော်ပြောနိုင်သွားတဲ့အထိလေ့ကျင့်ပါ okay ဆိုတော့ကျွန်တော်နောက်ထပ်နည်းနည်းခက်တဲ့တခုဆက်သွားကြည့်အောင် okay fuzzy wuzzy ပဲဖြစ်ပါတယ်ဆို okay fuzzy wuzzy was a bear fuzzy wuzzy had no hair fuzzy wuzzy wasn't very fuzzy was he okay ဆိုတော့ကျွန်တော်တပိုင်းရှင်းစီတော့ကြည့်အောင်ကျွန်တော်ဆိုတဲ့အတိုင်းလိုက်ဆိုပြပါ fuzzy wuzzy was a bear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  okay so fuzzy wuzzy had no hair okay fuzzy wuzzy wasn't very fuzzy fuzzy wuzzy wasn't very fuzzy was he okay so ဒီတကြောင်ချင်းဒီပေါ့နော်ကျွန်တော် full stop နေနဲ့ကျွန်တော်ဆက်တော့ကြမယ် so fuzzy wuzzy was not okay ဆိုတော့ပြန်စမယ် fuzzy wuzzy was a bear fuzzy wuzzy was no hair sorry okay အစားနဲ့ပြန်စမယ် fuzzy wuzzy was a bear fuzzy wuzzy has no hair fuzzy wuzzy wasn't very fuzzy was he okay ဆိုတော့ကျွန်တော်နည်းနည်းတော့ခတ်တယ်နော်ဆိုတော့ကျွန်တော်ပြန်ပြီးတော့မှဖြည်းဖြည်းချင်းလောက်တလုံးချင်းကြီးတော့ကြမယ် fuzzy wuzzy was a bear fuzzy wuzzy had no hair fuzzy wuzzy wasn't very fuzzy was he okay ဆိုတော့ကျွန်တော်တကြောင်ရှင်းနေတော့မယ် fuzzy wuzzy was a bear fuzzy wuzzy had no hair fuzzy wuzzy wasn't very fuzzy was he okay so ကျွန်တော်စာကြောင်းအပြည့်စုံတော့ကြည့်အောင် fuzzy wuzzy was a hair okay အပြည့်အစုံမှာနော် fuzzy wuzzy was a bear fuzzy wuzzy was
Okay. Okay. Then Same. Fuzzy Wuzzy was a bear. Fuzzy Wuzzy had no hair. Fuzzy Wuzzy wasn't very fuzzy, was he? Okay. So it's a bit fluent, right? So you know. စာအုပ်ထဲမှာရှာရဲပါပြီးရမှာတလုံးရှင်းစီလိုက်ဖတ်ပါပြီးရမှာကျွန်တော် chunk by chunk ပေါ့နော်တစ်ပိုင်းရှင်းစီပိုင်းပြီးတော့လေ့ကျင့်ပါနောက်ဆုံးကျွန်တော်အစားနေဆုံးကျွန်တော်တော်တော်လနဲ့ပြောနိုင်တဲ့အထိလေ့ကျင့်ပါ Okay ဆိုတော့ကျွန်တော် video file မှာတော့တစ်ခါတည်းရာဝလို့ရှိရင်တော့ပိုကောင်းတယ်ဆိုတော့ကျွန်တော်နောက်တစ်ခေါက်ဖြည်းဖြည်းချင်းတော့ကြည့်အောင် Fuzzy Wuzzy was a bear Fuzzy Wuzzy had no hair Fuzzy Wuzzy wasn't very fuzzy, was he? Okay, so not quite a okay, not quite a can you can bono. Okay, so can you can a can as a can a can a can. Okay, so John Pipishin dojame can you can a can as a can a can a can. Okay ဆိုတော့ကျွန်တော်ဒီမှာအတိတ်ပဲနားလေအောင်လုံးဝမလုံးနဲ့เนาะကျွန်တော်အတန်ထွက်ဖို့အတွက်ကျွန်တော်လေ့ကျင့်နေတာဒါဖြစ်တဲ့ဒါကြောင့်မလို့အတန်ကိုထွက်နိုင်အောင်ပဲထွက်ကြပါ Okay ဆိုတော့ကျွန်တော်ဖြည်းဖြည်းချင်းတော့မယ် Can you can a can as a canner can a can Okay ဆိုတော့ဖြည်းဖြည်းချင်းတကြောင်တော့အပြည့်စုံတော့မယ် Can you can a can as a canner can a can Okay ဆိုတော့ကျွန်တော်နည်းနည်းလေးမြန်ကြည့်မယ်Can you can a can as a canner can a can Okay လောက်အမြန်ကြည့်အောင် Can you can a can Okay Can you can a can as a canner can a can Okay so စာအုပ်မှာရှာရမယ်တလုံးရှင်းစီအတန်ထွက်လို့ရအောင်လုပ်မယ်ပြီးရခါမှာကျွန်တော်တစ်ပိုင်းရှင်းစီအတန်ထွက်အောင်လေ့ကျင့်မယ်နောက်ဆုံးမှာအဆုံးထိရအောင်လေ့ကျင့်မယ်ဆိုတော့ကျွန်တော်ဒီမှာတလုံးရှင်းစီနောက်တစ်ခေါက်လေ့ကျင့်ရအောင် Can you can a can as a canner can a can Okay နောက်တစ်ခုတော့ရအောင် Okay ဒါတော့ကျွန်တော်ပို့ပြီးတော့မှလွယ်တယ်ပေါ့နော်ဒီ၃ခုထဲမှာအလွယ်ဆုံးလို့ပြောလို့ရမယ် I got a date လို့ပြောရဲဆိုတော့ချိန်ထားတာလည်းရှိရပေါ့နော် I got a date Okay so I got a date at 7:45 I will see you at the gate so don't be late Okay so ဒါတော်တော်လေးကျွန်တော်အလင်းတန်တော့ပေါ့နော်ဆိုလိုကောင်းလဲဆိုတော့ကျွန်တော်တစ်ပိုင်းချင်းစီတော့ကြည့်အောင် Okay တစ်ပိုင်းချင်းစီ Okay တစ်ပိုင်းချင်းစီတော့ကြည့်အောင်ပေါ့နော် I have got a date So I got a date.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  So at 7:45. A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 t 7:45. Okay, so ကျွန်တော်ပိုင်းရပြီ။ဒီပြန်ဆက်ကြည့်အောင် I got a date at 7:45. I got a date at 7:45. Alright? I got a date at 7:45. Okay, so I will see you. I see you at the gate. So I see you at the gate. I see you at the gate. I see you at the gate. So don't be late. So don't be late. Soကျွန်တော်ဒါလေးဆက်ကြည့်အောင် I'll see you at the gate. So don't be late. So ကျွန်တော်အစားနဲ့ဆုံးထိဖြစ်ဖြစ်ရှင်းတော့ကြည့်အောင် I got a date at 7:45. I'll see you at the gate so don't be late ဖြစ်ဖြစ်လေးမြန်ကြည့်မယ် I got a date at 7:45 I see you at the gate so don't be late so မြန်လေးပြောကြည့်အောင် I got a date at 7:45 I see you at the gate so don't be late right so okay so စာအုပ်ထဲမှာရှာရမယ်တစ်ပိုင်းရှင်းစီလေ့ကျင့်မယ်ဆက်မယ်အစားနဲ့အဆုံးထိကျွန်တော်တို့ဖြောက်တန်းဆိုလို့ရအောင်လေ့ကျင့်မယ်ပြီးရဟာမြန်လေးဆိုလို့ရအောင်လေ့ကျင့်မယ်ဆိုတော့ကျွန်တော်ဒီမှာအစားနဲ့ဆုံးဒီကိုဖြစ်ရှင်းကျွန်တော်အတူတူဆိုကြည့်ကြမယ် I have got a date at 7:45 I see you at the gate so don't be late okay okay ဆိုတော့ကျွန်တော်နောက်တစ်ခုတော့ကြည့်အောင်ဒါတော့ကျွန်တော်နည်းနည်းလေးရှုပ်တယ်လို့ပြောလို့ရတယ်ပေါ့နော်ဆိုပါလို့ဆိုတော့ကျွန်တော်ဒီမှာ ch ဆောင်းတွေကိုသူတို့ဒီအတန်ထွက်လွယ်ကူအောင်လေ့ကျင့်တဲ့ပုံစံဖြစ်တယ်ဆိုတော့ to which two witches two watches right two witches two watches okay witches watches ဆိုတော့ဒီနှလုံးအဓိကအတန်ကွဲပြားထွက်လို့ရအောင်လို့ပါ share ကကျွန်တော် witches နောက်က watches
Okay, so general the bind shade the dodgy if two as a only general if two witches would watch two watches, which would watch which watch. Okay, so general the bind shade chunk by chunk dodgy so general if two witches would watch two watches, would watch two watches, would watch two watches, which okay, which would watch which watch, would watch which watch. Okay, that the now soon to follow John Totally Kada. So, this will be your general preparation legend payment. Bono, preparation legend. So, John Patamason, the idea then who are John which ne watch ne go general Google Bia travel lume. Okay, so if two witches would watch two watches. If two witches would watch two watches. If two witch would watch two watches. If two witches would watch two watches. If two witches would watch two watches. Okay, you sign up done. If two witches would watch two watches. Which watch okay which would watch with what would watch which watch would watch which watch would watch which watch. Okay, so as an only observation legend. If two witches would watch two watches, which would watch which watch. Okay, so cho later legend about observation yang legend ma south ma chaye ba the bind yang thaba dima adiga atanga general dima which ne watch ne go translation a phit da bona so general witches watches. Okay, so general dima Day-5 အနေနဲ့ကျွန်တော် tongue twister အနေနဲ့တော့ကျွန်တော်ဒီလောက်ပဲဆိုတော့နောက်ကျွန်တော် Day-6 မှာတော့ကျွန်တော် lesson review ရှိမယ်ဆိုတော့ကျွန်တော် Day 1 to 5 လေ့လာခဲ့ပြီးသမျှကိုကျွန်တော် Day-6 မှာပြန်ပြီးတော့မှ review ရေးပေးရမယ့်ပုံစံဖြစ်ပါတယ် Okay ဆိုတော့ကျွန်တော်ဆိုလိုတာက1 to 6လေ့လာခဲ့ပြီးသမျှထဲမှာကိုမှတ်မိတဲ့အကြောင်းအရာကိုအဓိကကျွန်တော်တို့ဘာတွေကိုနားလည်လိုက်တယ်လဲဘာတွေရလိုက်တယ်လဲဆိုတာကိုပြန်လည်ဆန်းစစ်နိုင်အောင်ကျွန်တော်တို့လုပ်ပေးတဲ့ပုံစံဖြစ်တယ်ဒါကြောင့်မို့လို့ကျွန်တော်တို့ပြန်ပြီးတော့မှ day 1 to 5ငါဘာတွေလဲလာလိုက်တယ်လဲဆိုတော့စာအုပ်ထဲမှာ note ချရပါဥပမာ day 1ဘာတွေလဲလာလိုက်ရတယ် day 2ဘာတွေလဲလာလိုက်ရတယ် day 3 day 4 day 5ငါဘာတွေလဲလာလိုက်ရတယ်ဆိုတာကိုချရမယ်ရေးလို့ပြီးသွားတဲ့အခါမှာကျွန်တော်တို့ရဲ့ဒီ private group bible group ဖြစ်ဖို့များမယ်ပေါ့နော်ဆိုတော့ကျွန်တော် bible group ထဲကိုလာပို့ပေးပါ Okay, so ကျွန်တော် Bible group ထဲမှာကျွန်တော်ကိုဒီတပတ်တာထဲမှာဘာတွေလဲလာလိုက်တယ်လဲဆိုတော့ကိုကျွန်တော်အသေးစိတ်ပြန်ပြီးတော့ memorization တဲ့အတွက်ကြောင့်မို့လို့ပြီးလို့ရှိရင်လဲလာခဲ့လဲအသေးချာလဲလာပါတယ်ဆိုတော့ကိုကျွန်တော်တို့ကလည်းတီးချင်တဲ့အတွက်ကြောင့်မို့လို့ဒီ Sunday Saturday ပေါ့နော် Saturday နေ့မှာ6ရက်မြောက်နေ့မှာ6ရက် day 6မှာလာပြီးတော့မှလဲလာခဲ့ပြီးတည်းအကြောင်းအရာတွေကိုreview လုပ်ပြီးတော့လာရေးပေးပါဆိုတော့ကျွန်တော် Sundays မှာတော့ပြန်ပြီးတော့မှကျွန်တော်face to face ဆွေးနွေးမှာရှိရပေါ့နော်ဆိုတော့ကျွန်တော် face to face class ထဲမှာတော့ကိုဘာတွေမေးရှင်တယ်လဲကိုဘာတွေသိရှင်တယ်လဲဒီသင်ပြီးခဲ့တဲ့သင်ခန်းစာတွေနဲ့ပတ်သက်ပြီးတော့ကိုဘာတွေကျင့်နေမှုရှိတယ်လဲဘာတွေကိုတော့ကိုအနေနဲ့မကြိုက်ဘူးလဲဒါမှမဟုတ်ကိုအနေနဲ့အဆင်မပြေဘူးလဲဘာတွေဖြစ်ပေးစေရှင်တယ်လဲစသည်အပြင်ကျွန်တော်ဆွေးအပြန်နဲ့ဆွေးနွေးလို့ရမယ်ပြီးတဲ့အခါမှာလဲကျွန်တော်
ကျွန်တော်တို့ကလည်းပြီးတော့ပြန်ပြီးတော့မှ consult လုပ်ပေးတဲ့အစီအစဉ်လည်းပါမယ်ပေါ့နော်ဆိုတော့ကျွန်တော်Saturday မှာ review လုပ်ပြီးတော့မှပို့ပေးsorry Sunday မှာ review လုပ်ပြီးပို့ပေးပါ Saturday မှာတော့ကျွန်တော် Zoom class နဲ့ကျွန်တော် face to face ပြန်လဲဆွေးနွေးကြမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော် private group ထဲမှာ Zoom link ကိုပို့ပေးပါမယ်Okay ဒါဆိုလို့ရှိရင်ကျွန်တော်တို့နဲ့အခုချိန်ထိတပတ်တာလုံးအတူတူရှိနေပေးတဲ့အတွက်အကုန်လုံးကိုကျေးဇူးတင်ပါတယ်ဒီသင်ခန်းစာပြီးမြောက်ကြောင်းကျွန်တော်သိရအောင် comment မှာပြီးမြောက်ကြောင်း yes သို့မဟုတ် down လို့ရေးခဲ့ပေးပါကျွန်တော် private group ထဲမှာ day-5 ဆိုပြီးတော့မှလာရေးပေးပါ okay ဒါဆိုလို့ရှိရင်ကျွန်တော်တို့စနေနေ့ကျွန်တော် review fashion နဲ့တလင်းကနေနဲ့မှာတော့ကျွန်တော်အပြန်လဲဆွေးနွေးကြပါမယ်ဆိုတော့အားလုံး see you ပါကျွန်တော် okay Zoom class မှာပြန်တွေ့ကြပါမယ် okay